င်းသမီးကလည်းခိုင်းတဲ့အတိုင်းမူကရောက်ကိုမရောက်ဘူးဘာဖြစ်နေလဲဘာဖြစ်စိတ်တွေပဲရောက်နေတယ်ကတ်ထားစမ်းဟုတ်ဘူးညီမအောင်မ ဟမ် အေးဒီမှာမဟုတ်ဘူးဟိုမှာ ဟာညာသား ကြားစရာ မင်းဒီမှာဘာလုပ်နေ ကျွန်တော်ရေပိုက်ပြင်နေ ဟာကွာရောက်နေရေပိုက်ပြင်နေရတယ်မင်းဒီမှာလာပြီးရေပိုက်ပြင်စရာလားကွာငါတို့ဒီမှာရုပ်ရှင်ရိုက်နေတယ်လေကွာမင်းဘာလို့ဒီမှာလာပြင်နေရလဲ တီးရလေးဆရာရဲ့ဆရာတို့အပေါ်မှာရိုက်တာကျွန်တော်အောက်မှာပြင်နာ ဟာဟိုဆိုးနေကွာအေးမင်းအဲ့လောက်မှရေပိုက်ကိုပြင်နေဆိုရင်အဲ့မဲ့ပြင်နေလိုက်ရိုက်တော့ကွာ